ဒီကနေ့လူသားကဘာကောင်းကျိုးပြအစီအစဉ်အတွက်မိမိရဲ့ယုံကြည်ချက်ကိုအသက်နဲ့လဲခဲ့သူဖြစ်တဲ့တောမတ်စ်မိုးရဲ့အကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။တောမတ်စ်မိုးကို1480ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာလန်ဒန်မြို့မှာမွေးဖွားခဲ့ပါတယ်။တောမတ်စ်မိုးဟာငယ်စဉ်ကတည်းကဉာဏ်ပညာထင်မြင့်တဲ့သူ၊တိကျပြတ်သားတဲ့သူ၊ခံယူချက်ခိုင်မာတဲ့သူတစ်ဦးဖြစ်ခဲ့ပါတယ်။စာပေပညာကိုလည်းလေ့လာလိုက်စားခဲ့တယ်လို့သူစိတ်ဝင်စားဆုံးကတော့ဥပဒေပညာပဲဖြစ်ပါတယ်။ဒါကြောင့်မို့လဲအင်္ဂလန်နိုင်ငံမှာရှိတဲ့ Oxford တက္ကသိုလ်မှာဥပဒေပညာကိုစီပူလေ့လာခဲ့ပါတယ်။သူ့ရဲ့ဘဝတစ်လျှောက်လုံးမှာလည်းဒီဥပဒေပညာနဲ့ပဲအသက်မွေးခဲ့ပါတယ်။စင်ရသားတွေမတရားခံရတဲ့ပြည်သူတွေရဲ့ဘက်မှာတောမတ်စ်မိုးဟာအစဉ်အမြဲယက်တည်ပြီးခဲ့ပါတယ်။လက်ပြီးလက်ယူမှုကင်းရှင်းတဲ့တရားသူကြီးအဖြစ်ဘဝကိုယက်တည်ခဲ့ပါတယ်။တောမတ်စ်မိုးဟာငယ်စဉ်ကတည်းကသာသနာပါဝင်ဖို့ရန်အတွက်ဆန္ဒရှိခဲ့ပါတယ်။ဒါ့ပေမဲ့လို့လည်း1505ခုနှစ်မှာဖခင်ဖြစ်သူရဲ့သဘောဆန္ဒအတိုင်းဂျင်ကော့ဆိုတဲ့အမျိုးသမီးတဦးနဲ့လက်ထပ်ဖြစ်ခဲ့ပါတယ်။တာသမီးလေးဦးထွန်းကားခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူ့ရဲ့ဇနီးဖြစ်သူဂျင်ကော့ဟာကွယ်လွန်သွားခဲ့ပါတယ်။ဒါကြောင့်လည်းအန်နစ်မီဒတန်ဆိုတဲ့သူနဲ့လက်ထပ်ဖြစ်ခဲ့ပါတယ်။တောမတ်စ်မိုးတို့မိသားစုဟာဖခင်တရားကိုင်းရှမ်းပြီးကက်သလစ်သာသနာတော်ရဲ့တွင်တင်လမ်းညွှန်ချက်အတိုင်းတစ္ဆာရှိစွာနဲ့လက်ကျင့်ခဲ့ကြတယ်။ပျော်စရာကောင်းတဲ့မိသားစုလေးဖြစ်ခဲ့ပါတယ်။အဲ့ဒီအခေခါတုန်းကအင်္ဂလန်ပြည်ရှင်ဘုရင်အဖြစ်အထမမြောက်ဟင်နရီဘုရင်အုပ်ချုပ်နန်းစံနေခဲ့ပါတယ်။ဟင်နရီဘုရင်ကြီးမှာကက်သရင်းဆိုတဲ့မိဖုရားကြီးရှိပါတယ်။မိဖုရားကြီးကက်သရင်းဟာတားယောက်ျားလေးမမွေးဖွားပေးနိုင်ခဲ့တဲ့အတွက်သူ့ရဲ့ထီးနှံအမွေကိုဆက်ခံဖို့ရန်အတွက်ဟင်နရီဘုရင်အနေနဲ့အကြက်ရိုက်ခဲ့ရပါတယ်။ဒါကိုအကြောင်းပြုပြီးအင်ဗိုလီဆိုတဲ့အပြူတော်မျိုးသမီးတဦးကိုနောက်အိမ်အောင်ဖြစ်လက်ထပ်ဖို့ရန်အတွက်ကြိုးစားခဲ့ပါတယ်။ပထမဦးဆုံးမိဖုရားကြီးကက်သရင်းကိုတရားဝင်ကွာရှင်းဖို့ရန်အတွက်နန်းတော်အတွင်းကအကြီးအမှုတွေဆရာတော်ကြီးတွေကိုစီယုံတင်တင်ခဲ့ပါတယ်။အင်္ဂလန်နိုင်ငံဟာပုံရံမင်းကြီးကိုနာခံတဲ့ကက်သလစ်သာသနာကိုတဝင်ယုံကြည်တဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ကက်သလစ်သာသနာရဲ့စီမင်းဥပဒေမှာတော့တနင်္သမားစနစ်ကိုကျင့်သုံးဖို့ရန်နဲ့ဇနီးဖြစ်စီခင်မွန်းဖြစ်စီတဦးဦးကွယ်လွန်သွားမှသာနောက်အိမ်အောင်ပြုခွင့်ရှိပါတယ်။ဟင်နရီဘုရင်ရဲ့အရေးမှာတော့သူဟာအင်္ဂလန်နိုင်ငံရဲ့တဦးဆံပိုင်းဘုရင်ဖြစ်တဲ့သူ့အာနာသူ့အမိန့်ကိုအားလုံးကလက်ခံရမယ်။ကက်သလစ်သာသနာပိုင်းပုံရံမင်းကြီးရဲ့အုပ်ချုပ်မှုအောက်ကနေထွက်ပြီးအင်္ဂလီကန်အသင်းတော်ကိုတည်ထောင်မယ်။ဒီအသင်းတော်မှာအာနာပိုင်းဟာဘုရင်ပဲဖြစ်ရမယ်ဆိုပြီးအင်္ဂလီကန်အသင်းတော်ကိုတည်ထောင်ခဲ့ပါတယ်။ဟင်နရီဘုရင်ရဲ့လုံရက်ကိုထောက်ခံတဲ့သူတွေရှိတယ်လို့တားမြစ်ကြတဲ့ဆရာတော်တွေမထောက်ခံခဲ့ကြတဲ့ပြည်သူပြည်သားတွေလည်းရှိပါတယ်။ဒီအထဲမှာရှင့်နေကြီးတောမတ်စ်မိုးလည်းပါဝင်ခဲ့ပါတယ်။တောမတ်စ်မိုးဟာဟင်နရီဘုရင်ကိုယ်တိုင်လေးစားချစ်ခင်ရတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ဟင်နရီဘုရင်ဟာသူ့ရဲ့ဒုတိယအိမ်တော်အတွက်လည်းတောမတ်စ်မိုးကိုတိုင်မီခဲ့ပါတယ်။တောမတ်စ်မိုးရဲ့ထောက်ခံတည်ပြုမှုကိုလိုချင်ခဲ့ပါတယ်။ဒါပေမဲ့လို့လည်းတောမတ်စ်မိုးကတော့ဒီကိစ္စအတွက်ဟင်နရီဘုရင်ရဲ့လုံရဟာမမှန်ကန်ကြောင်းကိုပြက်ပြက်သားသားထောက်ပြခဲ့ပါတယ်။ကက်သလစ်သာသနာတော်ရဲ့တွင်တင်ချက်ဟာဖျားရှင်ရဲ့တွင်တင်ချက်တည်းဖြစ်တာမို့ဒါဟာဘလူနီးနဲ့မှမဖြစ်တင်ကြောင်းကိုပြောပြခဲ့ပါတယ်။ဒါကြောင့်မို့လဲသူ့ရဲ့လူအိမ်မပြည့်တဲ့ဟင်နရီဘုရင်ဟာတောမတ်စ်မိုးအပေါ်မျက်ထွက်ပြီးထောင်ထင်းအကျဉ်းချခဲ့ပါတယ်။ဟင်နရီဘုရင်ဟာတောမတ်စ်မိုးထံကိုဆရာတော်တွေမိသားစုဝင်တွေကိုလှုပ်ပြီးတောမတ်စ်မိုးကိုနာချစီခဲ့ပါတယ်။တောမတ်စ်မိုးကတော့မပြောင်းလဲတဲ့ခံယူခြင်းနဲ့ကျွန်ုပ်ဟာအင်္ဂလန်ပြည်ရှင်ဘုရင်မြင့်မြတ်အပေါ်တိဆာဆောင်တည်တဲ့နိုင်ငံသားဖြောင့်မတ်မှန်ကန်တဲ့တရားသူကြီးအဖြစ်ဒီကနေ့ဒီချိန်ထိအသက်ရှင်ပေးဆက်ခဲ့ပြီးပါပြီ။လူတွေအပေါ်မှာကျွန်ုပ်ကခုလိုတိဆာရှိမယ်ဆိုရင်ဖျားရှင်ပေါ်မှာဒီထက်ပိုပြီးတိဆာဆောင်တည်ရမှာပါ။ဒါကြောင့်ဟင်နရီဘုရင်ရဲ့လုံရက်နဲ့ဆုံးဖြတ်ချက်ကိုကျွန်ုပ်အနေနဲ့မထောက်ခံနိုင်ပါဘူး။ကန့်ကွက်ပါတယ်။ကျွန်ုပ်ဟာဖျားရှင်ရဲ့တိဆာရှိတဲ့ငယ်သားဖြစ်ပါတယ်လို့အကြိမ်ကြိမ်ဖြေကြားခဲ့ပါတယ်။နောက်ဆုံးတောမတ်စ်မိုးရဲ့တမီးကလည်းအဖေရဲ့ယုံကြည်ခြင်းနဲ့တိဆာဆောင်တည်မှုကိုတမီးသိပါတယ်။အဖေတမီးတို့နဲ့အတူနေထိုင်နိုင်ဖို့စိတ်ထဲကမပါရင်တောင်မှဗဇက်ကနေထောက်ခံပေးလိုက်ပါအဖေရဲ့အဖေကိုတမီးတို့မိသားစုမခွဲနိုင်လို့ပါလို့ငိုယူပြီးပြောရှာခဲ့ပါတယ်။ဒါ့ပေမဲ့လို့လဲတောမတ်စ်မိုးကတော့ငါရဲ့ယုံကြည်ချက်နဲ့ငါရဲ့ကက်သလစ်သာသနာတော်အပေါ်မှာအာယုံ၅ပါးနဲ့တစ္ဆာဆောင်တည်ဖို့လိုအပ်တယ်လို့ဖြေကြားခဲ့ပါတယ်။ဒါကြောင့်မို့လဲ1535ခုနှစ်ဇူလိုင်လ6ရက်နေ့မှာရှေ့နေကြီးတောမတ်စ်မိုးတယောက်အမှန်တရားအတွက်ခေါင်းပြတ်ချင်းခံခဲ့ရပါတယ်။ဒီအတွက်အင်္ဂလန်တနိုင်ငံလုံးနဲ့ဟင်နရီဘုရင်ကိုယ်တိုင်ဝန်းနှင်းကိုကြွေခဲ့ရပါတယ်။ကက်သလစ်သာသနာတော်ကြီးကတော့တောမတ်စ်မိုးကိုသာသနာဥစုတွေကိုမှိုင်မှဆောင်လျှောက်တယ်တရားသူကြီးတွေရှိနေတဲ့ရဲ့အာကူအာထရာစံပြုစရာယဟန္နာအဖြစ်တင်မြောက်ခဲ့ပါတယ်။တောမတ်စ်မိုးဆိုတဲ့ပုဂ္ဂိုလ်ဟာဘေဘာသာဝင်ဘယ်လူမျိုးဆိုတာထက်မှန်ကန်တဲ့ဖြောင့်မတ်တဲ့တတိရှိတဲ့တစ္ဆာရှိတဲ့ပုဂ္ဂိုလ်ကြီးတဦးဆိုတာကိုကျမတို့ဆင်ခြင်ကြရမှာပါ။ဒီကနေ့ကျမတို့ရဲ့ခေတ်အခါသမယမှာလည်း
Thomas Mulube, Chama Mangane, Tati Shire, Tessa Shire Teatu Chiri, Shiniri Amya Pialu and Nivare, Jamaru the Usigale, Taipi Adre, Ludatu the Yellow Adre, Mangan Piama Telu, Tessa Shire Duri Pipu Lu Alavare, Jamaru Taipi Male, Thomas Mulu Boguri, Amya Pia Portola Nabu, Jamaru the Usimale, Tawan Shiva Jang, Tessapile Avare Shim. အဝိယမြမာဘာသာဆီစဉ်ကိုကြည့်ရှုအားပေးနာတော်သားစီနေကြတဲ့အမိဖအညီကမွန်မောင်များအားလုံးကျမပျော်ရှင်တဲ့ဘဝများကိုပိုင်ဆိုင်နေကြပါစေရှင်ကျမကတော့ Sister Regina မမှုခိုင်ပါ